တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animus Anime ကနေတင်ပြချင်ဆိုလိုက်ပါတယ်ကျွန်တော်ရဲ့စပိမဲ့ Anime ကတော့ Demon Slayer Season 3ရဲ့ Episode 3ပဲဖြစ်ပါတယ် Episode 3ရဲ့အစမှာတော့ Tanjiro နဲ့ Kotetsu လဲစိုက်ထဲကထွက်လာတဲ့ဓာတ်ကိုထုတ်ကြည့်လိုက်တယ်ဓာတ်ကတန်ကြီးတက်နေတာကိုတွေ့လိုက်ရပြီအဲ့ချိန်မှာ Haga Nezu ကရောက်လာကဓာတ်ကိုသူ့ကိုပေးဖို့ပြောတယ် Tanjiro တို့လည်းဓာတ်ကို Haga Nezu ကဘာလုပ်မယ်မသိတာကြောင့်ပြန်လူနေခဲ့ပြီအဲ့ချိန်မှာ Kanamori ကရောက်လာခဲ့ကဟာကာနေစုကိုဂလိထိုးလိုက်တယ်ဟာကာနေစုလည်းမော်ပြီးလဲနေတော့ Kanamori ကဟာကာနေစုဟာဓာတ်ကိုတုံးလို့ရအောင်လို့ပြန်ပြင်ပေးဖို့လုပ်နေတာလို့ပြောပြခဲ့တယ်အဲ့ဒါကြောင့်တန်ဂျီရိုတို့လည်းဓာတ်ကိုပေးလိုက်ပြီးဟာကာနေစုကထပ်မသွားခင်မှာယာယီတုံးဖို့အတွက်တန်ဂျီရိုကိုဓာတ်ချောင်းပေးခဲ့တယ်အဲ့နောက်မှာတော့တန်ဂျီရိုကခန်းညာရဲ့အခန်းထဲမှာမုန်းထိုင်စားနေခဲ့ပြီးဖြစ်ပျက်သမျှကိုပြောပြနေခဲ့တယ်ခန်းညာကတော့ထောက်သားဖို့ပြောပေမဲ့တန်ဂျီရိုကတော့မကြားချင်အောင်ဆောင်ပြီးခန်းညာရဲ့ရှေ့သွားကျိုးနေတာမဟုတ်ဘူးလားလို့မေးလိုက်တယ်အဲ့မှာခန်းညာကမျက်နှာပြတ်သွားခဲ့ပြီးတန်ဂျီရိုကိုမြင်မာတာပဲလို့ပြန်ပြောခဲ့တယ်ဒါပေမဲ့တန်ဂျီရိုကသူမမားဘူးဆိုပြီးခန်းညာရဲ့ရှေ့သွားကိုထုတ်ပြလိုက်တော့ကညာလည်းသူ့သွားတင်ထားတဲ့တန်ချီလိုကိုငကြောင်ကောင်လို့ပြောပြီးအခန်းထဲကနေကန်ထုတ်လိုက်တယ်။အဲနောက်မှာတန်ချီလိုလည်းသူ့ရဲ့အခန်းကိုပြန်သွားခဲ့ပြီးနဲဆုကိုရဲ့စပင်ကိုချက်ပေးနေခဲ့ကလာရောက်ကလာရဲဆိုပြီးကြည့်နေခဲ့ကြတယ်။လာရောက်အောက်တနေရာမှာတော့ရေချိုးပြီးပြန်လာတဲ့ဓာတ်လုပ်သားတယောက်ကအပြန်လမ်းမှာပန်းအိုးတစ်လုံးကိုတွေ့ပြီးအနီးကပ်သွားရှိတယ်။ပန်းအိုးနားကိုရောက်တော့အိုးထဲအဆုတ်ခံလိုက်ရပြီးခဏနေတော့ပြန်ထုတ်ချင်းခံလိုက်ရတယ်ဦးထဲကနေ apparent fight demon ထွက်လာခဲ့ပြီးဓာတ်လုတ်သားတွေရဲ့အသားကစမ်းမကောင်းဘူးလို့ပြောလိုက်ရင်သူနဲ့အတူ apparent four demon ကလည်းဓာတ်လုတ်သားတွေနေတဲ့ရွာကိုရောက်နေပြီပဲဖြစ်တယ်။တစ်ဖက်မှာတော့အိပ်ပျော်နေတဲ့တန်ဂျီရိုကိုတိုခီတိုကတက်ရှိလို့မရအောင်နှာခေါင်းကိုပိတ်ထားလိုက်တယ်။အဲဒါကြောင့်တန်ဂျီရိုလည်းနိုးလာခဲ့ပြီးတိုခီတိုကခနာမိုရီကဘယ်မှာလဲလို့မေးလိုက်တယ်။အဲ့မှာတန်ဂျီရိုကသူလည်းမသိတာကြောင့်ခူရှာပေးမယ်လို့ပြောလိုက်တော့တိုခီတိုကဘာလို့သူ့ကိုကူညီနေတာလဲလို့မေးတယ်။တန်ဂျီရိုကတစ်ဖက်သားကိုကူညီတာဟာကိုကိုလည်းကူညီရရောက်တယ်လို့ပြောခဲ့ပြီးအစ်ကားကိုကြားတဲ့တိုခီတိုလည်းတခုခုကိုမှတ်မိမလို့ဖြစ်ကတန်ဂျီရိုကိုနောက်တစ်ခါထပ်ပြောခိုင်းခဲ့တယ်အဲ့ချိန်မှာ power seat ကနေခြေတန်ကြလို့သူတို့နှစ်ယောက်လည်းကြိလိုက်ပြီးအခန်းထဲက apparent four demon ကဝင်လာခဲ့တယ်ဒီမွန်ကသူတို့အခန်းရှိရောက်နေတာတော့တတိမထမိလို့တန်ဂျီရိုကအံ့ဩနေခဲ့ပြီးဒီမွန်ကိုမြင်တာနဲ့ apparent demon ဆိုတာကိုချက်ချင်းသိလိုက်တယ်တိုကီတိုကတော့အချိန်မဆွဲဘဲနဲ့သူ့ရဲ့ဓာတ်နဲ့ပြေးခုတ်လိုက်ပြီးမြဲကာစမီနိုခိုကူရှီနိုကတာဣရီယူဂျီရီဒီမွန်ကလင်းမြန်စွာရှောင်လိုက်ပြီးမျက်နှာချက်မှာကတ်နေခဲ့တယ်အဲ့ဒါကြောင့်တန်ဂျီရိုလည်းဒီမွန်ကိုဓာတ်နဲ့ပြေးထုတ်လိုက်ပြီးရှီနိုကမီကာဂရာကြလာတဲ့ဒီမွန်ကိုနဲဆုကိုကပြေးကန်လိုက်ကတိုကီတိုကခေါင်းကိုဖြတ်လိုက်တယ်။ဒါပေမဲ့ဒီမွန်ကမသေးပဲနဲ့ပြတ်သွားတဲ့ခေါင်းနဲ့ကိုကနေခန္ဓာကိုယ်အစ်စ်တွေပေါ်လာပြီးဒီမွန်ကနှစ်ယောက်ဖြတ်သွားခဲ့ကတိုကီတိုတို့ကိုချက်တောင်နဲ့ခတ်လိုက်တယ်။အဲ့ဒါကြောင့်တိုကီတိုကဝေးကိုလွန့်ထွက်သွားခဲ့ပြီးတန်ဂျီရိုကိုတော့နဲဆုကဆွဲထားတာကြောင့်တိုက်ပေါ်မှာပဲရှိနေခဲ့တယ်။အဲ့နောက်မှာတောင်ဝေးနဲ့ဒီမွန်ကတန်ဂျီရိုတို့ကိုလျှက်စီးနဲ့တိုက်ခိုက်ခဲ့ပြီးတန်ဂျီရိုကသတိမေ့တော့မဲ့အချိန်မှာကန်ညာကရောက်လာခဲ့ကဒီမွန်တွေကိုတနက်နဲ့ပြစ်ပြီးဒါနဲ့ပါဆင်းခုတ်ခဲ့တယ်တန်ချီရိုကဒီမွန်တွေဟာတော်ယုံနဲ့မသိဘဲနဲ့ခုတ်လိုက်တိုင်းပြန်ပွားလာမှာဖြစ်လို့ခေါင်းဖြတ်ခံနေတာဟာဂွင်းစင်နေတာပဲလို့အော်ပြောနေခဲ့တယ်ပြောလို့မဆုံးသေးခင်မှာပဲဒီမွန်တွေကခေါင်းပြတ်သွားပြီမဲ့မသိဘဲခန္ဓာကိုယ်တွေပဲထပ်ထိုးလာခဲ့ကဒီမွန်က၄ကောင်တောင်ပြတ်သွားခဲ့တယ်အဲ့မှာတန်ချီရိုလည်းဒီမွန်တွေရဲ့အာနယ်ချက်ကိုအကဲခတ်နေတော့တကောင်ပြောင်းနေတာကိုသတိထားမိလိုက်ကတောင်ပါတဲ့တကောင်ကတန်ချီရိုကိုကောင်းကင်ကိုခြိသွားခဲ့တယ်တန်ချီရိုကတော့သူ့ကိုစိတ်မပူပဲကန်ညာကိုပဲကယ်ဖို့နဲဆုကိုကိုအော်ပြောလိုက်ပြီးအဲ့ချိန်မှာကန်ညာကလည်းလှမ်းနဲ့ထိုးခံလိုက်ရတယ်တန်ချီရိုပြောတာကိုကြားလိုက်ရတဲ့ဒီမွန်လည်းတန်ချီရိုကိုကိုချင်းနဲ့ကိုပြန်ကြည့်လို့အော်ပြောလိုက်ပြီးသူ့အစွမ်းနဲ့အော်တော့မဲ့အချိန်မှာတန်ချီရိုကမိနဲ့ဖျားကားကွက်ကိုတုံးလိုက်ပြီးမှမမိလိုက်ဘူးအဲ့မှာဒီမွန်လည်းခြေတော့ပြတ်သွားခဲ့ပြီးတန်ချီရိုလည်းအောက်ကိုပြုတ်ကျသွားခဲ့တယ်တန်ချီရိုလည်းခန္ဓာကိုယ်တစ်ခုလုံးနာကျင်ကပြန်မထနိုင်ပြီးမဲ့သူ့ရဲ့ခြေတော့မှာတော့ဒီမွန်ကတန်ချီရိုကိုတိုက်ခိုက်ဖို့အသင့်ဖြစ်နေခဲ့တယ်တဖက်မှာတော့လွန့်ထွက်သွားတဲ့တိုကီတိုကရွာစီကိုပြန်လာရင်းနဲ့လမ်းမှာဒီမွန်ကကိုတက်စုကိုတိုက်ခိုက်နေတာကိုတွေ့ပြီးမှမကယ်ဘဲနဲ့ရွာသူကြီးကအရေးကြီးလို့သူ့ကိုပဲချင်းကယ်မယ်ဆိုပြီးတွေးနေခဲ့တယ်။ဒါပေမဲ့တန်ချီလိုပြောခဲ့တယ်တဖက်သားကိုကူညီတာဟာကိုကိုကိုကူညီတာတွေလည်းပြန်ဖြစ်နိုင်တယ်ဆိုတာကိုသတိရသွားပြီးဝင်ခဲ့ရင်းနဲ့ကိုတက်စုကိုတော့ပြေးဖို့ပြောလိုက်တယ်။အဆုံးနှစ်ချက်ရှိပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။